ဘေရီယာလာဟာဝိညာဉ်ဖြစ်တယ်เนาะအဲ့တော့နတ်ဆိုးတကောင်ရဲ့နာမည်လို့ပဲကျွန်မတို့ပြောလို့မြောက်ဥမာယေဇဗေလလို့ပေါ့ယေဇဗေလကအဲ့ဒီအမျိုးသမီးရဲ့နာမည်ဖြစ်တယ်လို့ဒါပေမဲ့ယေဇဗေလဟာဝိညာဉ်ဖြစ်တယ်အဲ့ဒီယေဇဗေလဝိညာဉ်ဟာ အဲ့ဒီရေစပေလာဆိုတဲ့အမျိုးသမီးတည်သွားပြီမဲ့ဓမ္မဟောင်းကဟုတ်လားအားဟဲ့ရဲ့အမိန်းမဖြစ်တဲ့ရေစပေလာသူတည်သွားပြီမဲ့သူ့ရဲ့ဝိညာဉ်ကတော့လူတွေရဲ့အထဲထဲမှာအလုံးလုံးနေစေပဲအခုချိန်အထိပင်လေနော်လူအချို့တွေရဲ့အသက်တာအားနေတဲ့လူဝိညာဉ်ရေးရမှာအားနေတဲ့လူတွေရဲ့အသက်တာကိုသူဟာဝင်ရောက်ပြီးတော့အလုံးလုံးနေရှိစေပဲဖြစ်တယ်ဒီလိုပဲဘေလျာလာဝိညာဉ်ဆိုတာလေ သူဟာဝိညာဉ်တမျိုးဖြစ်တယ်ဘေလာလာဝိညာဉ်ကိုကျမတို့ဒီဓမ္မဟောင်းမှာကြည့်မယ်ဆိုရင်တော့သူ့ကိုဘေလျာလာလို့မသုံးဘူးဘယ်လိုသုံးတယ်လဲဆိုလို့ရှိရင်အတ္တမလူလို့သုံးတယ်ပြောပါအောင်ဘယ်လိုသုံးလဲအတ္တမလူအဲ့ အင်္ဂလိပ်လိုဆိုရင်တော့ဘီအီအယ်လိုက်အယ်လို့ခေါ်တယ်ဘေလျာဒါပေမဲ့မြန်မာလိုဆိုရင်တော့ဘေလျာလာလို့ခေါ်တယ်နော်အဲ့တော့ဘေလျာလာဝိညာဉ်ဟာလူတွေကိုတိုက်ခိုက်လို့ရှိဟာနာရဲ့အသက်တာမှာကျမတို့အဓိကမြင်တွေ့ရတာဖြစ်တယ် ဟာနာဆိုတာကကျန်းစာထဲမှာမှတ်တမ်းတင်ခြင်းခံရတဲ့အမျိုးသမီးတယောက်ဖြစ်တယ်တကယ်ကိုနော်ယုံကြည်ခြင်းရှိတဲ့အမျိုးသမီးစူတောင်းအားကြီးတဲ့အမျိုးသမီးဆိုပြီးတော့ကျန်းစာကမှတ်တမ်းတင်ရတဲ့လူတယောက်ဖြစ်တယ်ဒါပေမဲ့သူကတာမန်ဖြစ်အဲ့လိုမျိုးဖြစ်လာတာမဟုတ်ပါဘူးသူဟာပန်းတုံးတိုင်အောင်ရအောင်ပြေးခဲ့တဲ့အမျိုးသမီးတယောက်ဖြစ်တယ်သူမှာအစီတားတွေအများကြီးရှိတယ်သူမှာကလေးမရနိုင်
ဖျားသခင်ပေးတဲ့ကောင်းကြီးဖျားခင်ပေးတဲ့ဘိတ်သိချင်းဖျားခင်ပေးတဲ့ကောင်းကြီးမင်္ဂလာအားလုံးကိုသူကရအောင်ယူခဲ့တဲ့လူတယောက်ဖြစ်တယ်ဟာလေလုယာကျွန်တော်တို့အားကြဖို့လိုတယ်ဟာနာလိုမျိုးမဖြစ်နိုင်တဲ့အရာတွေကိုရအောင်ယူခဲ့တဲ့အမျိုးသမီးတယောက်ဖြစ်တယ်အဲ့တော့ဟာနာကတာမဖွားနိုင်ဘူးသူကတနည်းအားဖြင့်ပြောမယ်ဆိုအမြုံမှသူရောက်ကြမှာ ကလေးရနိုင်တယ်တော့သူရောက်ကြမှာနောက်ထပ်မိမတယောက်ရှိရယ်ပေနိနာလို့ခေါ်တယ်ပေနိနာကကလေးရတယ်တယောက်ပြီးတယောက်မွေးတယ်ဒါပေမဲ့ဟာနာကကလေးမရနိုင်ဘူးအဲ့တူကဘာဖြစ်လဲဆိုတော့အမြဲတမ်းငိုနေရတယ်အထူးသဖြင့်ဖျားရဲ့အိမ်တော်ကိုသူတို့နှစ်တိုင်းနှစ်တိုင်းမှာသွားတယ်အဲ့လိုသွားတဲ့ချိန်မှဆိုရင်ဟာနာအစားတော်မစားနိုင်တော့ငိုနေရတယ်ဒါပေမဲ့ဒီကျန်းစာမှာမတန်းတင်ထားတဲ့အရာလေးတစ်ခု
ยันดูดีอะลอนอกเสร็จได้ยันดูอ่ะฮานะใส่ซ้อญะอะลอนอกเสร็จได้ไม่สวยเตียนคันซาบูล่ะเตียนจะตาเรมาตินโลจินเนี่ยอะยาตะซงตะคู่ไม่ได้บูอะยันโลจินเนี่ยแต่ไม่พยายามแกไม่เป้บู ไปถ่าเด้อ้อมเย็นจินเด้อไม่ไปละเด้อไปถ่าเด้อนำแม่จี้จินเด้อไม่ผิดละเด้อบุไปถ่าเด้อกะเล้โลจินเด้อสุต๊องเด้ออะซ่าช่องเด้อไม่ละเด้อบุพะย่ะกินไปถ่าเด้อฮาจ่วยวะจินเด้อไม่ผิดละเด้อบุตีญ่มุ่เรญิ้งจั้นจินเด้อโลจินเด้อไม่ละเด้อบุ นายงานเท่มากองจีเมงลาดิเปลี่ยนเงินจิมีสู้เรื่อยๆจีเจ้าหน้าเบอสาดิเล่ช่างหน้าเบนั่นเนี่ยชีเนบีไม่ยาลาเดบุอันนี้ข้ามาไปวิญญาณลาบิใจไข่เลยสุเปลี่ยนลาวิญญาณลาบิใจไข่ใส่ซูเนี่ยอังลุดเดฮานาวลาลาบิโรเงี้ยเซ่เดเต็งวัวดินเนสู้เรื่อยลาบิโรเงี้ยเซ่เนี่ยล่ะใส่เท่มาพยายามที่เขาอพยพเจ้า กูก็อพยพเจ้าลาบิโรเปียวเนี่ยเรื่องวิญญาณเนี่ยสิล่ะพยายามที่เขาตะเกียบไม่ใช่เปล่ามิ้นเปียวเลยอะไรก็แบบมิ้นเล็กกว่าแบบอพยพเนี่ยซาดิเพียงยันดูว่าฮานาใส่ซูเนี่ยอ๋อลาบิโรนั่งเฉยไม่ใช่แต่ละเรื่องมิ้นเปียวเลยสุดตะเกียบเลยตะเกียบเป็นใส่ซูเนี่ยมาพี่เด็กเขาลามอบุล่ะเนาะถ้าบิโรเปียวนั่นจะพยายามแกมิ้นลงลูกบาบิโรอพยพไปยามาเลยมิ้นเต็มดวงอ่ะมาเกลี่ยมาเรียมย้ายเฉยเลย เปลี่ยนไปแล้วหลังเงี้ยจงเงี้ยนาฬิกาผมพี่เราหน้าจ้าหน้าจ้าหน้าจ้าเมื่อมาจ้าเมื่อมาจ้าสบิโรฮานาโกตะคู่วีตะคู่ยันดูว่าเท่านี้แล้วพี่กองพี่ไหนเนาะฮานาใส่ซูเนี่ยเอายันดูว่าลูกเดชรอตู้เย่อัตตะตู้โกตู้เช็ดเจ้าตู้โกตู้อพยพเจ้าตู้โกตู้อาเนี่ยตู้โกตู้มะก้าวเนี่ยยันดูว่าอันยูมิวน่าเชื่อเนี่ยพี่เด็กไปรอด
ဒီကိုကိုကိုအပြစ်တင်အောင်မရလာသေးဘူးဆိုတော့သူ့ပြောနေဝန်းကိုဖျားခင်ပိတ်ထားတယ်ဆိုခရေးကမင်းကအမင်္ဂလာခံရတဲ့မိန်းမပဲဆိုတော့ဣသရေလလူရအဲ့လိုယုံနေနော်ဝန်းပိတ်တဲ့သူကအမျိုးမဟာအမင်္ဂလာခံရတဲ့သူလို့တို့ရောယုံကြည်ရဖြစ်တယ်အဲ့တော့ဟာနာနေ့တိုင်းမှာဒီဟာပဲကြားနေရမှာမင်းကအမင်္ဂလာခံရတဲ့သူမင်းကဖယားမျက်နှာတော်မရှိဘူးပင်လေးနောက်ကြည့်ဥမာကြည့်ဖယားကောင်းကြီးပေးတယ်တွေ့လားမင်းတို့မိမဖြစ်တာချင်းအတူတူတော်မှာသူကမိမမြန်မင်းကမိမအယုတ်နော်မင်းကမကောင်းဘူးမင်းကအားနေချက်တွေရှိတဲ့အတွက်ဖယားကမင်းကိုစွန့်ပစ်တဲ့အတွက် Min let show like do Hana, me a more, me a lot of Melojimane, me a loba gilone, me below suit down, Kalea ya lama, Mahobu, Mimbe doma, Kalea ya lama, Mahobu, Pana, say, Sonia, Yendu and Yenzere, say go labio, digata kind of shit. Yenduwa Hana, Majama, Lora Moe, Hana, a say go, Sonia, and Lord, a chudo Luriga canaro gemma, and me say me gemma. စိတ်ထဲမှာကိုကိုကိုအမြဲတမ်းအပြစ်တင်ခြင်းနဲ့ကိုကိုကိုအားနေတယ်လို့မြင်နေအမြင်နဲ့သွားနေကြ။ငါအရန်ညံ့တာပဲ။ငါဘာမှလို့လဲ။ငါရဲ့အမင်္ဂလာတွေဘာတွေရှိလဲ။ငါအရင်တော့ကလုတ်ခဲ့တဲ့အရာတွေဖခင်ကခွင့်မလွတ်သေးဘူးထင်တယ်။ငါရဲ့အပြစ်တွေကခွင့်မလွတ်နိုင်လောက်အောင်ကြီးမားလွန်းလာတယ်ထင်တယ်။မိစေသိလား။အဲ့ဒါလိန်တာဖြစ်တယ်။ဖခင်ကငါကိုတင်တောင်းမှန်တဲ့အပြစ်အားလုံးကို
Then go lay down here. Hana ye say go so nye ao. Yen tu ka ne dai la la piro. Peace the lobe. Dine ma ten peace ni ala. A day a day day jo. Piyashi ma ten tau man bibi. Dame tere ma malum yao pulo khanza ya. Ena ten ye khanza chep chede. Piyan gen ten kwa malo dama ho bu. Piyan gen ga. Then tau man a ne billion. Me nam da yare na long dao mi mi piyan gen kwa lo bi chede. Piyan gen jimaru tau man gen gare ga ni kwa lo chene piyan. Jemaru dah mana kemana, cecah kau lebih deh, payah pula.